မင်္ဂလာပါရှင် My Style မြန်မာရဲ့စေရီတို့အကြောင်းဆက်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပြည်သက်တွေရဲ့အသေးဆွဲတောင်ကိုရီးယားအမှုညာရှင်လီမင်ဟွန်နဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပြပေးသွားမှာဖြစ်ပါတယ်နံပါတ်သက်32နှစ်ရှိပြီဖြစ်ပါတယ်။လီမင်ဟိုကို1989ခုနှစ်ဇွန်လ22ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမှာမွေးဖွားခဲ့တာဖြစ်ပြီးတော့အခုဆိုရင်အသက်32နှစ်ရှိပါပြီ။အချက်ကတော့6ပေတလမခွဲရှိပါတယ်။မွေးချင်းအမတစ်ယောက်ရှိပါတယ်ရှင်။ဘောလုံးသမားဖြစ်ချင်ခဲ့တယ်။လီမင်ဟိုရဲ့ပထမဦးဆုံးအိမ်မက်ကမင်းသားမဟုတ်ပါဘူး။ဘောလုံးသမားဖြစ်ချင်ခဲ့တာပါ။လူငယ်ဘောလုံးအသက်မှာတော့ဝင်ရောက်လေ့ကျင့်ခဲ့ပါတယ်။ဒါပေမဲ့ငငယ်ကတရားရရှိခဲ့ပြီးတော့အဲ့ဒီအိမ်မက်ကိုဆွလွန်လိုက်ရပါတယ်။အထက်တန်းမှာတော့လီမင်ဟိုကတရုတ်ဆောင်အလုပ်ကိုစတင်လုပ်ကင်ခဲ့ပါတယ်။ပြင်းထန်တဲ့ရင်မတော်တဆမှုကိုကြုံတွေ့ခဲ့မှုတွေလီမင်ဟိုကသူ့ဘဝကိုရှုပ်မြင်ပုံတွေပြောင်းလဲသွားစေတဲ့ရင်မတော်တဆမှုကိုအသက်20ကျော်အရွယ်တုန်းကကြုံတွေ့ခဲ့မှုပါတယ်။လီမင်ဟိုကအိပ်ပျော်နေရင်းနဲ့ရောင်တက်စကားပြောတတ်တဲ့အခြေရှိပါတယ်တဲ့။ single relationship နဲ့ပတ်သက်လို့တခြားကောလာဟာလာတွေထွက်ခဲ့ပြီးမယ်အခုချိန်မှာတော့လီမင်ဟိုက single ပါအဆိုတော့ Susie နဲ့2015ခုနှစ်မှာတွေ့ခဲ့ပြီးမယ်2019ခုနှစ်မှာအဆုံးသတ်ခဲ့ပါတယ် drama အသစ်ထွက်လာဖို့ရှိတယ်ဒီ April လထဲမှာလီမင်ဟိုရဲ့ပြည်သက်တွေစောင့်မျှော်နေကြတဲ့သူ့ရဲ့ drama ဇလန်အသစ်ကိုကြည့်ရှုရမှာပါနော်ဒီ drama ဇလန်ထဲမှာ Goblin မင်းသမီးလေးနဲ့တွေ့ဖက်ထားပါတယ် Yogi Sirka လီမင်ဟိုရဲ့ပြည်သက်တွေစိတ်ဝင်စားမယ့်အချက်တွေကိုပြပြပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေရီတို့အကြောင်းဆက်စီမှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားအောင်ပါမို့။ဆောင်းမြို့တရှိအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။난아직지구가동물다는것도안믿기는사람이야같이가자